မင်္ဂလာပါခင်ဗျာ။ Washington DC မြို့တော် View American အတန်းကနေ2014ခုနှစ်စက်တင်ဘာလ29ရက်တနင်္လာနေ့ညနေခင်း TV အစီအစဉ်တွေကိုမြန်မာစံတော်ညနေ9:00နာရီကနေ9:00နာရီခွဲထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်။ Afghanistan နိုင်ငံမှာသမ္မတ Ashraf Ghani ဒီကနေ့ကျန်းသစ္စာကြေညာပါတယ်။ Syria နိုင်ငံမှာ IS စစ်သေးကြွားတွေကြီးထွားလာတဲ့ဒီကိုသူရော American ထောက်လှမ်းရေးအကြီးအကဲတွေရော short track မိခဲ့တယ်လို့သမ္မတ Barack Obama ကပြောပါတယ်။ဟောင်ကောင်မှာတော့အာဏာပိုင်တွေသတိပေးနေတဲ့ကြားကပဲတောင်းတဲ့ချီတဲ့ပြည်သူတွေလမ်းမတွေပေါ်မှာဆက်ပြီးတော့အဆန္ဒပြနေကြပါတယ်။ခုပထမဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အာဖဂန်နိုင်ငံမှာအမေရိကန်တပ်ဖွဲ့တွေဝင်ရောက်ခဲ့တဲ့2001ခုနှစ်ကစလို့ပထမဆုံးခေါင်းဆောင်တူအဖြစ်သမ္မတအာရှက်ဂါနီဒီကနေ့ကျင်းသစ္စာကျေးဇူးပါတယ်။လွန်ကျွန်ရေးတွေတင်းတင်းကြပ်ကြပ်ချထားတဲ့ကပူးမျိုးတော်ကသမ္မတနန်တော်မှာကျင်းပခဲ့တဲ့ကျင်းသစ္စာကျေးဇူးပွဲကိုတော့အာဖဂန်နိုင်ငံရဲ့တိုင်ဝမ်နဲ့ဘာသာရေးခေါင်းဆောင်နေသမကနိုင်ငံတကာကိုယ်စားလှယ်တွေလည်းတက်ရောက်လာခဲ့ကြတာပါ။အခမ်းအနားမှာတော့တာလီဘန်စစ်သွေးကြွတွေကိုတိုက်ထုတ်ခဲ့ပြီးတဲ့နောက်ပိုင်းအာဖဂန်နိုင်ငံခေါင်းဆောင်ဖြစ်တာဝန်ယူထားတဲ့သမ္မတဟာမစ်ခါဇိုက်ကသမ္မတတစ်ကိုတရားဝင်တာဝန်လွှတ်ပြောင်းပေးခဲ့ပါတယ်။သမ္မတရွေးပွဲမှာပြန်ပြက်ဖြစ်ခဲ့ပြီးရွေးကောက်ပွဲနောက်ပိုင်းလာနေချီနိုင်ငံရေးချက်တွေကြုံခဲ့ရပြီးတဲ့နောက်အာနာခေါဝေးအစီအစဉ်ရအစိုးရအဖွဲ့ရဲ့အမှုဆောင်ရာရှိချုပ်ဖြစ်လာခဲ့တဲ့အဗ်ဒူလာကလည်းကျန်းသစ္စာကျေးဇူးပွဲကိုတက်ရောက်ခဲ့တာပါ။စစ်တမ်းအလူလဲခံခဲ့ရတဲ့အာဖဂန်နိုင်ငံမှာဒီမိုကရေစီနှိကျငြင်းငြင်းချမ်းချမ်းအာဏာလွှဲပြောင်းပေးနိုင်တာဒါပထမဆုံးလည်းဖြစ်ပါတယ်။အာဏာလွှဲပြောင်းတဲ့အစီအစဉ်ချက်ချောမောဖြစ်ခဲ့ပေမဲ့လည်းကျန်းသက်စာချိန်ဆိုးပွဲအခမ်းအနားတွေကျင်းပတဲ့ကပူးမျိုးတော်ကလေးစိတ်အနည်းဘုံပေါက်ကွဲမှုတစ်ခုလည်းဖြစ်ပွားခဲ့ပါတယ်ခင်ဗျာ။ပြစ်ခတ်တွေကြုံနေရတဲ့ Syria နိုင်ငံမှာ ISIS အဖွဲ့လိုစစ်သွေးကြွတွေကြီးထွားလာနေတာတွေကို American ထောက်လှမ်းရေးအကြီးအကဲတွေသာမကသူကိုယ်တိုင်မှရှက်တွေ့ထားမိခဲ့တဲ့အကြောင်းသမ္မတ Barack Obama ကပြောပါတယ်။စစ်သွေးကြွတွေနဲ့ရင်ဆိုင်ရမှာအီရတ်စစ်တပ်ရဲ့တက်ခိုက်တန်းဆွမ်းကိုလည်းအတွက်မှားခဲ့တဲ့အကြောင်းအမေရိကန်ရုပ်သံ CBS နဲ့တနင်္ဂနွေနေ့မေးမြန်းခန်းအတွင်းသမ္မတအိုဘားမားကပြောဆိုသွားခဲ့တာပါ။အာရဗ်နိုင်ငံတွေရဲ့ထောက်ခံမှုနဲ့အမေရိကန်ဦးဆောင်တဲ့အနောက်နိုင်ငံကမဟာမိတ်တွေလေကြောင်းထိုးစစ်တွေကိုဆက်လက်ဆင်နွှဲနေရမှာတူရကီနယ်စပ်ကစီးရီးယားရေနံချက်စက်ရုံတွေကိုတိုက်ရိုက်ထိမှန်ခဲ့ပါတယ်။စီးရီးယားနိုင်ငံကအလက်ပိုနဲ့ရဂါမျိုးတွေမှာရှိတဲ့ ISIS စစ်သွေးကြွတွေရဲ့ပြင်မှတ်တွေကိုအမေရိကန်ဦးဆောင်တဲ့လေကြောင်းတိုက်ခိုက်မှုတွေတိုက်ရိုက်ထိမှန်တဲ့အကြောင်းဗြိတိန်အခြေစိုက်စီးရီးယားလူခွင့်ရေးစောင့်ကြည့်အကဲကတ်ဖွဲ့ကပြောဆိုခဲ့ပေမဲ့အရက်သားတွေလည်းထိခိုက်မှုရှိနေတဲ့အကြောင်းပြောဆိုခဲ့တာပါ။စီးရီးယားမှာရှိတဲ့ ISIS စစ်သွေးကြွတွေပေါ်ပြီးခဲ့တဲ့အင်္ဂါနေ့ကစတင်ခဲ့တဲ့ထိုးစစ်တွေဟာလက်တွေမှာအချို့ရလက်တွေမရှိနိုင်ဘူးလို့အမေရိကန်နိုင်ငံရဲ့တိုင်ဝမ်ကဝေဖန်တာတွေလည်းရှိပါတယ်။သမ္မတဥပမာအနေနဲ့စစ်စင်မှုအတွက်အမိန်ပေးဖို့အခွင့်အာဏာရှိပေမဲ့လွတ်တော်ကိုတင်ပြတင်တယ်လို့လည်းအမေရိကန်သမ္မတဥပမာအနေနဲ့စစ်စင်မှုအတွက်အမိန်ပေးဖို့ရုံးမြင့်တရားရဲ့ဆွေးနွေးခန်းတစ်ခုမှာလည်းပြောဆိုသွားခဲ့ပါတယ်ခင်ဗျာ။ဟောင်ကောင်မှာအများပြည်သူတွားလာရေးဝန်ဆောင်မှုလုပ်ငန်းတွေပြန်ဆန့်နိုင်မှုဆန္ဒပြသူတွေလမ်းတွေပေါ်ကရှင်ပြေးအစိုးရတောင်းဆိုချက်ကိုဆန္ဒပြသူတွေကမလိုက်နာဘဲအန်တုနေကြပါတယ်။အစိုးရကဒီကနေ့ထုတ်ပြန်လိုက်တဲ့ညင်ညာချက်ထဲမှာတော့ဆန္ဒပြသူတွေညင်ညင်ချင်းချင်းဖယ်ရှားပေးဖို့တောင်းဆိုခဲ့တယ်လို့ဆန္ဒပြသူတွေဘက်ကတီးညင်ညင်ချင်းတွေရှိနေတာကြောင့်လုံတင်းရဲတွေကိုပြန်လဲရုတ်သိမ်းနေပြီလို့လည်းဖော်ပြထားတာပါ။ဒါပေမဲ့လည်းညင်ညာချက်ထွက်ပြီးနိုင်ပိုင်းအတွင်းမှာပဲထောင်နဲ့ချီတဲ့ဆန္ဒပြသူတွေလမ်းတွေပေါ်မှာဆက်လက်ဆူဝေးခဲ့တယ်လို့အထက်ကလမ်းစုံလမ်းကွာတွေကိုလည်းပိတ်ဆို့ထားပါတယ်။ဆန္ဒပြပွဲတွေကြောင့်စီးပွားရေးလုပ်ငန်းတော်တော်များများလည်းဒီကနေ့ပိတ်ထားခဲ့ကြတာပါ။သတင်းပတ်ကုန်ရက်တွေမှာကြီးထွားလာခဲ့တဲ့ဆန္ဒပြပွဲတွေအတွင်းမနေ့ညတုန်းကတော့လုံလင်းရဲတွေဆန္ဒပြသူတွေကိုလူစုခွဲဖို့ငွေကောင်းရည်တွေမြေရုပ်ဘုံတွေနံပါတ်တုပ်တွေကိုအသုံးပြုခဲ့ကြပါတယ်။ထိတ်တဲရင်ဆိုင်ပြစ်ခတ်တွင်လူမြောင်များလည်းထိခဲ့တံရရခဲ့တာပါ။ဟောင်ကောင်အုပ်ချုပ်ရေးမှုရွှေချုံရင်ကရွေးကောက်ပွဲဆင်ရပြည်ရင်ပြောင်းလဲရေးအတွက်ဆွေးနွေးမှုအတိတ်တွေလုပ်မယ်လို့ဂရီပီပီနောက်တစ်နေ့မှာပဲမနေ့ကထိတ်တဲရင်ဆိုင်မှုတွေကြုံခဲ့ရတာလည်းဖြစ်ပါတယ်ခင်ဗျာ။ရုရှားနိုင်ငံတမိုင်းမှာအထင်ကြီးဖြစ်ခဲ့တဲ့ဆိုဗီယက်ပြည်တော်စုရဲ့ခေါင်းဆောင်ဟောင်းဗလာဒီမီယာလီနင်ရဲ့ပုံတူရုပ်ထုကြီးတစ်ခုကိုယူကရိန်းနိုင်ငံအရှေ့ပိုင်းကခါကစ်မြို့မှာဖြိုချဖျက်ဆီးလိုက်ကြပါတယ်။မြို့လည်းကောင်ရင်းမြစ်မှာရှိတဲ့ရုပ်ထုရဲ့အောက်ခြေမှာယူကရိန်းရဲ့အောင်မြင်မှုအဖြစ်စာတမ်းထွင်းခဲ့ကြပြီးတဲ့နောက်ခြေထောက်တွေကိုဖျက်ကျူးရီနဲ့ဆွဲပြီးဖြိုလဲပစ်ခဲ့ကြတာပါ။ဆန္ဒပြနေတဲ့ယူကရိန်းနိုင်ငံသားထောင်ပေါင်းများစွာကတော့ရုပ်ထုကြီးဖြိုချတာကိုဝိုင်းဝန်းအားပေးခဲ့ကြပြီးအပိုင်းစာတွေကိုလည်းအမတ်တရားစုဆောင်းမှုအလူအရကောက်ယူခဲ့ကြပါတယ်။လူကြီးတောင်းယူထားတဲ့ရတက်ဖို့ဝင်တွေကတော့တစုံတရာဟန်တားတာမျိုးမရှိခဲ့ပါဘူး။ဆန္ဒပြသူတွေကတော့မကြသေးတဲ့နှုန်းကပရိပခတ်တွေပါဝင်ရုရှားနိုင်ငံက
ယူကရိန်းကိုကျူးကျော်မှုတွေရှိခဲ့တဲ့အချိန်ထဲမှာဒီလိုရုရှားနိုင်ငံကအထင်ကြီးရုပ်ထုတစ်ခုရှိနေတာစော်ကားခံရတယ်လို့ဖြစ်နေတယ်လို့ပြောဆိုကြပါတယ်။ယူကရိန်းပြည်ထောင်စုဝန်ကြီးအဆန်အာဗာကော့ဖ်ကလည်းဒေသခံအာဏာပိုင်ကလင်းနေရုပ်ထုကိုဖြိုချဖို့ဆုံးဖြတ်ထားပြီးသားဖြစ်တဲ့အကြောင်းနဲ့ဖြိုချမယ်အစီအစဉ်ကိုထောက်ခံတဲ့သဘောထားကိုလည်းသူ့ရဲ့ Facebook စာမျက်နှာမှာဖော်ပြခဲ့တာပါ။ဒါနဲ့ဆိုရင်တနည်းတောင်မပြည့်တဲ့ကာလမှာယူကရိန်းနိုင်ငံတဝန်ဖြိုချဖြစ်ခဲ့တဲ့လင်းနေမတ်တရရုပ်ထုပေါင်း160ကျော်တိရှိနေပြီဖြစ်ပါတယ်ခင်ဗျာ။အီဘိုလာရောဂါပိုကူးစက်ခံရတယ်လို့တန်တရားရှိနေတဲ့အမေရိကန်ဆီယဝင်တူဟာဆီယလီယွန်းနိုင်ငံကနေအမေရိကန်ကိုလေကြောင်းကနေပြန်လည်ရောက်ရှိလာခဲ့ပါတယ်။ဝါရှင်တန်ဒီစီမြို့တော်နဲ့မလန်မကန်မေရီလန်းပြည်နယ်ကိုလေကြောင်းကရောက်လာတဲ့ဆီယဝင်ကတော့စမ်းသပ်စစ်ဆေးဖို့အမေရိကန်မြူသားကျန်းမာရေးဌာနကိုဆက်လက်ပို့ဆောင်ခဲ့တာပါ။မြူသားကျန်းမာရေးဌာန NIH ကတော့လူနာကိုအထူးတည်ထန်ဆောင်မှထားပြီးစမ်းသပ်စစ်ဆေးသွားမှဖြစ်တဲ့အကြောင်းကြေညာချက်မှာပြောဆိုခဲ့ပေမဲ့အသေးစိတ်အချက်အလက်တွေကိုတော့ပြောဆိုခြင်းမရှိခဲ့ပါဘူး။အီဘိုလာရောဂါတန်းခံနေရတဲ့အနောက်အာဖရိကမှာစင်နာဝန်ထမ်းတွားရောက်အကူအညီပေးခဲ့ကြတဲ့အမေရိကန်ကယ်ဆယ်ရေးဝန်ထမ်းတွေနဲ့ရောဂါပိုးကူးစက်ခံရတဲ့လေးဦးကိုလည်းအမေရိကန်နိုင်ငံတောင်ပိုင်းကဂျော်ဂျီယာပြည်နယ်နဲ့အလဲပိုင်းနီဘရာစကာပြည်နယ်တွေကဆေးရုံတွေမှာစစ်ဆေးကူတာပေးနေပါတယ်။လူနာလေးဦးထဲမှာ၃ဦးကတော့အခြေအနေပြန်လည်ကောင်းမွန်လာတဲ့အတွက်ဆေးရုံကဆင်းခဲ့ကြပြီးတူးသာဆေးရုံမှာဆက်လက်ကူတာပေးထားရပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုကိုဝန်ကြီးချုပ်ဖြစ်နေပထမဆုံးရောက်လာတဲ့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမူဒီကိုအမေရိကန်ရောက်အိန္ဒိယနယ်ပွားတွေနယူးယောက်မြို့မှာအခမ်းအနားနဲ့ကျေးဇူးကြကြတယ်လို့ဝန်ကြီးချုပ်ကလည်းအိန္ဒိယနိုင်ငံရဲ့အနာဂတ်မျှော်လင့်ချက်တွေကိုပြောဆိုသွားပါတယ်။ हमारे देश के कोई परिवार ऐसा ना हो जिसके पास အိန္ဒိယနိုင်ငံရဲ့လွတ်လပ်ရေး85နှစ်ပြည့်မဲ့2022ခုနှစ်ကြာရင်အိန္ဒိယနိုင်ငံသားတိုင်းအိမ်တလုံးစီပိုင်ဆိုင်နိုင်ဖို့မျှော်မှန်းထားတဲ့အကြောင်းကျေးဇူးပွဲအခမ်းအနားမှာဝန်ကြီးချုပ်ကပြောကြားသွားတာပါ။နယူးယောက်မြို့ Madison Square ပန်းခြံမှာကျင်းပတဲ့မနေ့တုန်းကအခမ်းအနားကိုတော့အိန္ဒိယနယ်ပွား18,000တက်ရောက်ခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်ကတော့နိုင်ငံသားတွေအကျိုးစီးပွားရုပ်ရောင်သူ့ဆိုးအနေနဲ့လှုပ်ဆောင်မှာမဟုတ်တဲ့အကြောင်းလည်းတိပြပြောကြားသွားခဲ့တာပါ။နယူးယောက်မြို့မှာကျင်းပနေတဲ့ကုလသမဂ္ဂထွေထွေညီလာခံမှာစနေနေ့ကတက်ရောက်မင်းငွန်းစကားပြောကြားခဲ့တဲ့အိန္ဒိယဝန်ကြီးချုပ်ဟာဒီကနေ့နဲ့မနက်ပိုင်းအင်္ဂါနေ့တွေမှာတော့အမေရိကန်သမ္မတဘရက်အိုဘားမားနဲ့အင်ပြီတော်မှာတွေ့ဆုံဆွေးနွေးဖို့လည်းစီစဉ်ထားပါတယ်။မေလာတဲလုံးကရွေးကောက်ပွဲမှာအနံ့ရခဲ့ပြီးနောက်ဝန်ကြီးချုပ်ဖြစ်လာတဲ့မစ္စတာမူဒီယာသူကိုစားပြုရှင်ပြန်တဲ့ဂူဂျာရက်ပြည်နယ်ကဂိုင်းကနကွဲပြားတဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်ဆက်နွယ်တယ်ဆိုတဲ့ဆွဆွဲချက်တွေကြောင့်2005ခုနှစ်ထဲအမေရိကန်ကပြည်ဝင်ခွင့်ဝင်ဗီဇာပိတ်ထားခဲ့ပြီးအခုမှပထမဆုံးအကြိမ်ဖြစ်နေဝင်ဝင်ရလာတာလည်းဖြစ်ပါတယ်ခင်ဗျာအာဆီယံဒေသတွင်းမှာရေပြင်လုံခြုံရေးတစ်ကမ္ဘာလုံးအတွက်ချင်းချောက်မှုဖြစ်နေတဲ့ရာသီဥတုပြောင်းလဲမှုတွေပါဝင်အမေရိကန်ရောအာဆီယံအတွက်ပါစိန်ခေါ်မှုတွေဖြစ်နေတဲ့ကိစ္စရပ်တွေကိုဆွေးနွေးသွားဖို့အရေးကြီးတဲ့အကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကပြောပါတယ်ISIS is a situation အဖွဲ့တွေနဲ့ပူးပေါင်းသူတွေတိုးလာနေတဲ့ကိစ္စအာဖရိကအနောက်ခြမ်းမှာဖြစ်ပွားနေတဲ့ Ebola ရောဂါပြဿနာလိုကမ္ဘာမှာလက်ရှိတွေ့ကြုံနေရတဲ့ကိစ္စတွေကိုလည်းတောက်ချနေနယူးယောက်မြို့မှာကျင်းပခဲ့တဲ့ American ASEAN ဝန်ကြီးများအစည်းအဝေးမှာဆွေးနွေးသွားခဲ့တာပါ ASEAN သင်းရဲ့အလက်ကျဥက္ကဋ္ဌမြန်မာနိုင်ငံရဲ့ကိုယ်စားလှယ်အဖြစ်တက်ရောက်လာတဲ့မြန်မာနိုင်ငံခြားရေးဝန်ကြီးဦးဝနမောင်လင်းကလည်းအမေရိကန်နဲ့အာဆီယံကြားတိုးတက်မှုရှိတဲ့ပြောဆိုဆွေးနွေးမှုတွေအတွက်ဝမ်းမြောက်တဲ့အကြောင်းဒေသရင်းလုံခြုံရေးအတွက်အမေရိကန်ရဲ့ပါဝင်မှုလူမှုစီးပွားရေးနဲ့ယဉ်ကျေးမှုနယ်ပယ်တွေမှာအမေရိကန်ကနည်းပညာပံ့ပိုးမှုတွေအတွက်ကျေးဇူးတင်ကြောင်းလည်းပြောဆိုသွားခဲ့ပါတယ်။လာမယ့်နိုဝင်ဘာလမှာကျင်းပမယ့်အရှေ့အာရှထိပ်သီးဆွေးနွေးပွဲအတွက်အမေရိကန်သမ္မတဘရက်အိုဘားမားနိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီလည်းမြန်မာနိုင်ငံကိုတွားရောက်ဖို့စီစဉ်ထားတာဖြစ်ပါတယ်ခင်ဗျာ။ဂျပန်နိုင်ငံမှာစနေနေ့ကပေါက်ကွဲခဲ့တဲ့ဝန်တက်ခေမီယာဝါအနီးတည်ဆုံးသူနောက်ထပ်တောက်တက်သမား9ဦးရဲ့အလောင်းတွေကိုတွေ့ရှိခဲ့တဲ့အကြောင်းဂျပန်ရဲတပ်ဖွဲ့ကပြောပါတယ်။ဒီကနေ့နောက်ထပ်တွေ့ရှိခဲ့တဲ့သူတွေနဲ့မှာဆိုရင်တော့တည်ဆုံးသူစုစုပေါင်း36ဦးထက်မနည်းရှိသွားပါပြီ။မီယာဝါကနေအစိတ်တန်းငွေတွေထွက်လာတဲ့နှုန်းပုံမှန်မြင့်မားလာနေတဲ့အတွက်လည်းကယ်ဆယ်ရေးလုပ်ငန်းတွေကိုဒီကနေ့ရန်နှက်ထားရပါတယ်။ဂျပန်စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်ရပေါင်းများစွာဟာတနင်္ဂနွေနေ့ကဆက်လို့ပြားတွေဖုံးလွှမ်းနေတဲ့တောင်ကျောတစ်လျှောက်မှာတည်ဆုံးသူတွေအသက်မသေချင်သူတွေကိုရှာဖွေရေးလုပ်ငန်းတွေကိုစတင်ခဲ့ကြတာပါရှာဖွေရေးလုပ်ငန်းတွေအတွင်းတယောက်ကိုတော့အထိခိုက်မရှိကယ်ဆယ်နိုင်ခဲ့တယ်လို့တခြားတောင်တက်သမားတွေကတော့အပြင်းထန်ထိခိုက်ဒဏ်ရာတွေရှိတယ်လို့လည်းသက်ဆိုင်ရာတာဝန်ရှိသူတွေကပြောဆိုထားပါတယ်စနေနေ့မှာရုတ်တရက်မီးတောင်စတင်ပေါက်ကွဲခြင်းမှာတော့တောင်ပေါ်မှာလူပေါင်းရာနဲ့ချီရှိနေကြတာဖြစ်ပြီးအများစုကတော့နိုင်ပိုင်းအတွင်းမှာပဲတအားကိုပြန်ဆင်းလာနိုင်ခဲ့ကြတာပါ
တောင်တမားတယောက်ကတော့မီးရောင်စတင်ပောက်ကွဲတဲ့အတန်းကိုမိုးချိန်တဲ့တခုလိုကြားခဲ့ရတဲ့အကြောင်းဂျပန်သတင်းဌာန NHK ကိုပြောဆိုခဲ့ပါတယ်တောင်တမားတွေကြားရေပန်းဆလာတဲ့ Ontake Tower ဟာမီးရောင်ရှင်တခုဖြစ်နေတိုကျိုမြို့တော်နောက်ဘက်ကနာဂါနိုနဲ့ဂီဖူခရိုင်ကြားမှာရှိပြီး1989ခုနှစ်မှာတုန်းကလည်းအပြင်းထန်ပောက်ကွဲမှုဖြစ်ပွားခဲ့ဥပါတယ်ခင်ဗျာကူဆလပီတရင်ဆောင်မတွေကိုတင်ပြပေးပါမယ်။အိုင်စစ်အစ္စလာမစ်အစွန်းရောက်ဖွဲ့တွေကိုထိုးစစ်ဆင်တက်ခတ်ရေးကျေပြန့်တဲ့စစ်ရင်အားတွေကိုအသုံးပြုနိုင်မဲ့အစီအစဉ်တွေအမေရိကန်လွှတ်တော်မှာအခြေတင်ဆွေးနွေးသွားနိုင်ရေးလွှတ်တော်ကိုပြန်လည်ခေါ်ယူဖို့ဆန္ဒရှိရအကြောင်းအောက်လွှတ်တော်သဘာဝတိဂျွန်ဘေးနက်ကပြောဆိုလိုက်ပါတယ်။အမေရိကန်ကွန်ဂရက်လွှတ်တော်ကိုတရင်ခုနှစ်ပတ်ကြာရန်နာထားပေမဲ့အမေရိကန်ပြည်တော်စုအနေနဲ့မာမိတ်တွေနဲ့လက်တွဲပြီးအစ္စလာမစ်စစ်သွေးကြွတွေကိုလေကြောင်းကနေအချင်းချင်းဆက်လက်ထိုးစစ်ဆင်တက်ခတ်နေပါတယ်။ဒီကြောင့် VO သတင်းတော်မက်ကယ်ဘိုးမန်တရင်ပြဖို့ထားတာကိုတော့ကိုဆန်မိုးကြီးကတင်ပြပေးပါလိမ့်မယ်ခင်ဗျာ။အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့တွေကစီးရီးယားနဲ့အီရတ်နိုင်ငံတွေအတွင်းမှာရှိတဲ့ IS စစ်သွေးကြွတွေရဲ့ပြစ်မှတ်တွေကိုနေ့စဉ်ရက်ဆက်လေကြောင်းကနေဘုံကျဲတိုက်ခိုက်နေချိန်မှာမြို့တော်ဝါရှင်တန်မှာတော့ထူးထူးခြားခြားငြိမ်သက်လို့နေပါတယ်။ဥပဒေပြုလွှတ်တော်အမတ်တွေဟာနိုဝင်ဘာလမှာကျင်းပမဲ့ကြပြရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးရေးအစီအစဉ်တွေနဲ့အလုပ်များနေတာကြောင့်ဖြစ်ပါတယ်။အောက်လွှတ်တော်သဘာပတိဂျွန်ဘေနာကသမ္မတဘရက်အိုဘားမားအနေနဲ့ ISIS စစ်သွေးကြွတွေအပေါ်စီးရီးယားတိုက်ခိုက်နိုင်တဲ့အခွင့်အာဏာရှိပြီးသားဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့Mr. Obama ဟာအောက်လွှတ်တော်အမတ်အများစုရဲ့ထောက်ခံမှုရအောင်တော့လုပ်တင်တယ်လို့ဆိုပါတယ် The president hasn't done that. He believes he has authority. သမရအနေနဲ့ဒါမျိုးမလုပ်သေးပါဘူး။ရှိပြီးသားဆုံးဖြတ်ချက်တွေအရသူ့မှာအခွင့်အာဏာရှိနေပြီသားလို့ယူဆထားဖို့ရပါတယ်။ဒါပေမဲ့ကျွန်တော်ထောက်ပြချင်တာက Congress လွှတ်တော်ကိုစဉ်းစားဆုံးဖြတ်ပေးဖို့တောင်းဆိုတင်တယ်ဆိုတဲ့အချက်ပါ။ဒီလိုစကားမျိုးရဲတပ်ဘက်အတန်ကြာကအထက်လွှတ်တော်နိုင်ငံသားကြီးဟာကော်မတီဝင်ထိပ်တန်း Democrat Party ရဲ့အမတ်Robert Menendez ကပြောဆိုခဲ့ပါတယ် Temporary and targeted airstrikes in Iraq and Syria fall on the Syria နဲ့ Iraq မှာရှိတဲ့ပြစ်မှတ်တွေကိုရေတိုတိုက်ခိုက်တာမျိုးတော့သမရမှာရှိထားပြီးသားဖြစ်တဲ့ကာကွယ်ရေးဦးစီးချုပ်ဆိုတဲ့တာဝန်ရလုပ်ခွင့်ရှိပါတယ်ဒါပေမဲ့ကျွန်တော်ယုံကြည်တာကတော့ Syria တိုက်ခိုက်တဲ့အချိန်ကာလတိုးချဲ့မယ်ဆိုရင် Congress လွှတ်တော်ကနေအတီးပြုတ်ချက်ရယူဖို့တော့လိုမယ်ထင်ပါတယ်အခုလစောစောပိုင်းတုန်းကသမရရဲ့စီရေးအစီအစဉ်တစ်စိတ်တစ်ပိုင်းဖြစ်တဲ့ Syria နိုင်ငံအတွင်းကအစိုးမရောက်တဲ့သဘုံတွေကိုတင်နန်းနဲ့လက်နဲ့ထောက်ပံ့မှုကိစ္စကိုဥပဒေပြုလွတ်တော်အမတ်တွေကအတည်ပြုပေးခဲ့ပါတယ်။အောက်လွှတ်တော်ဟာသူ့ရဲ့ဆန္ဒအတိုင်းလွတ်လွတ်လပ်လပ်ပိုးပြီးတော့လုပ်နိုင်တယ်လို့အစိုးရအဖွဲ့ရဲ့နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကပြောပါတယ်။ Do it. Pass it. We'd love to have you do it. လို့ပါခွင့်ပြုလိုက်ပါ။ခင်ဗျားတို့လုပ်တာကိုကျွန်တော်တို့ကသဘောကျပါတယ်။ဒါပေမဲ့ကျွန်တော်တို့ကတိုင်းပြည်ကိုအကာအကွယ်ပေးဖို့အတွက်လိုအပ်နေပြီလို့ယူဆပြီးလိုရတော့မယ့်အချိန်မှာသွားပြီးထိနေတာမျိုးအဖြစ်မခံနိုင်ပါဘူး။သမရရဲ့တရားဝင်မေတ္တာရက်ခံချက်မှာမပါတဲ့အတွက်နိုဝင်ဘာလမှာကျင်းပမယ့်ကြပြရွေးကောက်ပွဲမပြီးသေးသမျှအောက်လွှတ်တော်ပြန်ခေါ်နိုင်မဲ့ပုံတော့မပေါ်ပါဘူးဒီတော်တွင်လေကြောင်းတက်ခတ်မှုတွေကတော့ဆက်ရှိနေမယ်လို့ကာကွယ်ရေးဝန်ကြီးချတ်ဟီဂေကပြောပါတယ်ပြည်သူနဲ့အတူအီရတ်တပ်ဖွဲ့တွေပေါ်ကူညီတဲ့အနေနဲ့ ISIL တွေကိုလေကြောင်းတက်ခတ်မှုအကြိမ်200ကျော်ပြုလုပ်ခဲ့ပါတယ် RMS ဆွေနိုင်ငံတွေနဲ့အတူစီးရီးယားနိုင်ငံတွေမှာလေကြောင်းစစ်စင်ရေး43ကြိမ်လုပ်ခဲ့ပါတယ်IS စစ်သွေးကြွတွေကိုချေမှုန်းရေးမှာပါဝင်မှုဆန္ဒရှိတဲ့အကြောင်းပြောလာကြတဲ့ NATO မဟာမိတ်အဖွဲ့ဝင်နိုင်ငံတွေရဲ့အရေးအတွက်ဟာတိုးလာနေတယ်လို့ဝန်ကြီးဟေဂါကပြောဆိုပါတယ်။ Ebola virus ပိုးကိုဒီကမ္ဘာလုံးတိုင်းတာနဲ့ဝိုင်းဝန်းတိုက်ဖြတ်ချဖို့သမ္မတဥပမာကထပ်မံတိုက်တွန်းပြောဆိုလိုက်ပါတယ်။သမ္မတအင်ဂျီရောမှာတောက်ချန်တွေကကျင်းပခဲ့တဲ့ကမ္ဘာလုံးဆိုင်ရာကျန်းမာရေးလုံခြုံမှုအစီအစဉ်ထိပ်သီးဆွေးနွေးပွဲအတွင်းဥပမာကအခုလိုပြောကြားသွားတာပါ။ VOA သတင်းတော် Caroline Presutti ရဲ့သတင်းလွှာကိုတော့ကိုညံဝင်းအောင်ကတင်ပြပေးထားပါတယ်ခင်ဗျာ။လိုင်ဘီရီးယားမှာတည်ဆုံသူမိခင်တူဦးရဲ့ရုပ်အလောင်းကိုတကြိုချိန်မှာဆွေမျိုးသားချင်းတွေအနာကပ်ခွင့်မရခဲ့ပါဘူး။တည်ဆုံသူအမျိုးသမီးဟာအီဘိုလာကြောင့်တည်ဆုံသွားတယ်ဆိုပြီးအာဏာပိုင်တွေကတန်လျာဝင်နေကြတာပါ။နေမှာတယောက်တည်းတည်ဆုံခဲ့တာဖြစ်ပြီးသူ့မှာအီဘိုလာရောဂါရှိမရှိဆိုတာကိုသိကြအောင်မစစ်ဆေးကြတော့ပါဘူး။အနောက်အာဖရိကမှာလူ3000နီးပါးတည်ဆုံခဲ့တဲ့အီဘိုလာဗိုင်းရပ်စ်ပိုးနောက်ထပ်မပြန့်မှုကိုသာဆရာဝန်တွေကပိုပြီးအာရုံစိုက်နေပါတယ်။ဆီလာရီယောနိုင်ငံမှာ16နာရီကြာလောက်ခရီးသွားရတဲ့အီဘိုလာရောဂါပိုးအကူးဆက်ဆုံးဖြစ်တဲ့မာကီနီဆိုတဲ့ဒီဆေးရုံမှာလူနာတွေကအသက်ဆက်ရှင်ရေးအတွက်မျှော်လင့်ရင်းစောင့်နေကြပါတယ်။တခါတလေမှာအခြေအနေတွေလုံပြီးမှလူနာတွေရောက်လာတတ်တယ်လို့ဒေါက်တာအက်ဆာဘန်ဒိုနစ်ကပြောပါတယ် Every day we have ambulances နေ့တိုင်းပဲရေးပေါ်လူနာကားတွေဒီကိုရောက်လာတတ်ပါတယ်။ကားတကားကိုဖွင့်လိုက်တာနဲ့အထဲမှာလူနာတွေကသေးနေကြပါပြီ။ဒီအီဘိုလာရောဂါကြောင့်တွေ့ရတဲ့စိတ်ပျက်စရာပုံတွေကိုဝါရှင်တန်ဒီစီမှာလှုပ်တဲ့ကမ္ဘာလုံးဆိုင်ရာလုံခြုံမှုကျန်းမာရေးထိပ်သီးဆွေးနွေးပွဲမှာမြင်တွေ့ရပြီးလိုင်ဘီးရီးယားဆီလာရီယွန်ကဆိုးရွားတဲ့အခြေအနေကိုရှင်းပြနေကြပါတယ်။
အနေနဲ့ဂျီလွန်းနဲ့အီဘိုလာပိုးဘလောက်ထိမြန်မြန်ဆန်ဆန်ပြန့်နှံ့နိုင်တယ်လဲဆိုတာကိုနိုင်ငံပေါင်း44နိုင်ငံကကိုယ်စားလှယ်တွေတက်ရောက်ဆွေးနွေးနေကြပါတယ်။အီဘိုလာဗိုင်းရပ်စ်ပိုးကိုအမြန်ဆုံးတွေ့အောင်ဘယ်လိုလုပ်မလဲ၊ဘယ်လိုတားဆီးမလဲ၊အမြန်ဆုံးဘယ်လိုကုမလဲဆိုတဲ့မဟာဗျူဟာကိုအမေရိကန်သမ္မတဥပမာကတိုက်တွန်းနေပါတယ်။အီဘိုလာရောဂါကာကွယ်နိုင်မဲ့အင်ဂျီ5သိန်းလောက်ကိုအနောက်အာဖရိကနိုင်ငံတွေအတွက်ဂျပန်နိုင်ငံကလှူဒန်းသွားမယ်လို့သမ္မတဥပမာကပြောပါတယ်။ဒီရောဂါပိုးဟာကမ္ဘာလုံးကျုံရေးကိုပါချင်းချောက်လာတာကြောင့်ဇီဝပညာစိန်ခေါ်ချက်အဖြစ်ရှုမြင်ကြရမယ်လို့သမ္မတဥပမာကတိုက်တွန်းပါတယ် But we cannot ကျွန်တော်တို့လုပ်ရမယ့်အပိုင်းကိုဆက်လုပ်သွားမှာပါကျွန်တော်တို့ဥဆောင်ပြီးလုပ်သွားပါမယ်လိုအပ်တဲ့အထောက်ပံ့တွေကိုလည်းပေးသွားပါမယ်ဒါပေမဲ့ကျွန်တော်တို့တနိုင်ငံနဲ့တော့လုပ်လို့မရပါဘူးလိုင်ဗီးရီးယားနိုင်ငံအတွက်ဓာတ်ခွဲကန်းနှစ်ခုကိုပင်ဒဂွန်စစ်ဌာနချုပ်ကထောက်ပံ့ပေးခဲ့ပါတယ်အဲ့ဒီဓာတ်ခွဲကန်းတွေမှာမော်လီကျူးတွေကိုဓာတ်ခွဲစစ်ဆေးနိုင်ပြီးလိုင်ဗီးရီးယားမြို့တော်မွန်ရိုဗီးယားမှာတခုထားမှာဖြစ်တယ်လို့ဘုံမျိုးမှာတခုထားမှာဖြစ်ပါတယ် If you notice something that you have in your bowl တရင်ကောင်းကတော့ဒီယောဂါဟာကာကွယ်လို့ရတယ်ဆိုတာပါပဲပုံမှန်မဟုတ်တဲ့တန်တရားဖြစ်စရာတွေကိုယ်စီမှာရှိလာရင်ဆစ်ဆစ်ပြီးကုသမှုအများလောက်တာကအကောင်းဆုံးပါခင်ဗျားရှင်မှာအီဘိုလာရှိနေတယ်လို့သတိထားမိတာနဲ့ကြိတ်မိပြီးမနေပါနဲ့အတက်နိုင်ဆုံးဆေးရုံကိုအမြန်လာခဲ့ပါအန္တရာယ်ကကာကွယ်နိုင်မှာပါအီဘိုလာယောဂါခံစားနေရတဲ့အနောက်အာဖရိကနိုင်ငံတွေအတွက်အရန်ကိုလိုအပ်နေတဲ့အထောက်ပံ့တွေနဲ့လေ့ကျင့်သင်ကြားပေးရေးအကူအညီတွေကိုဆက်ပေးသွားဖို့ဝါရှင်တန်ဒီစီဆွေးနွေးပွဲကိုတက်ရောက်လာကြတဲ့နိုင်ငံတွေကြားသဘောတူညီကြကြပါရစေခင်ဗျာ။နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါတုံးသက်ချက်နဲ့ဘူတုဒ္ဒရပွဲကဏ္ဍစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါလေ။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါ။မနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရားမှာတော့အချိန်နဲ့အတန်လွှင့်မီတာတိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။ VOA TV တင်လာအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုတခါတော့တင်လာနေတိုင်းထုတ်လွှင့်ပေးမယ့်ဒေါ်လာလာတန်စီစဉ်တင်ဆက်တဲ့ American Indian English အသုံးအနှုန်းများအစီအစဉ်လှည့်ပါ။ဒီတစ်ပတ်မှာတော့ Right ကိုအခြေခံတဲ့အသုံးအနှုန်းတွေကို George Grone နဲ့အတူတင်ပြပေးထားပါတယ်ခင်ဗျာ။လာပါ American Tom Unique Sasisin ကနေကြိုဆိုပါရစေ။ကျမလာလာတမ်းပါ။ Mingla ba. Welcome to English American Style. I'm George Grow. ဒီတစ်ပတ် American Tom Unique Sasisin မှာ see တယ်လို့အဓိပ္ပာယ်ရတဲ့ right ကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်။ခုပထမအဆုံးတင်ပြပေးမယ် idiom အသုံးကတော့ a free ride ဖြစ်ပါတယ်။စာလုံးပေါင်းက a ကတခု f r e e free ကအလို့အလကားR I D E right ကစီတာဆိုတော့ the quite ဟိုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့အလကားစီရတာဖြစ်ပါတယ်ဒီအသုံးရဲ့ idiom အဓိပ္ပာယ်ကလည်းရှင်းပါတယ်အလကားစီရတယ်ဆိုတော့ကို့အတွက်ဘာမှမကုန်ကြပဲကို့မကြိုးစားပဲတခုခုကိုမပင်မမဲရလိုက်တာကိုဆိုလိုတာဖြစ်ပါတယ်ဒီနေ့တော့မြန်မာမှာရေးသားခိုးတဲ့သဘောမျိုးလို့လည်းဆိုနိုင်ပါတယ်ဒီအသုံးနဲ့ပတ်သက်လို့ George Grow ပေးတဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Don't think you can get a free rideJust because you are the boss's son. ဆရာသမားရဲ့သားဖြစ်နေလို့ရေးသားခိုးလို့ရမယ်လို့တော့မထင်လိုက်နဲ့လို့ဒီပဲရပါတယ်။ George Grow ပြီးတဲ့ဥမာကိုနောက်တစ်ခေါက်အလေးလာကြည့်ကြရအောင်ပါ။ Don't think you can get a free ride just because you are the boss's son. ခုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ take someone for a ride ဖြစ်ပါတယ်။စာလုံးပေါင်းက take take ကခေါ်သွားတာSOMEONE someone ကတူတယောက်ရဲ့ FOR ကအကျွဲ A ကတစ်ချိန် RIDE right ကစီတာဆိုတော့ Zagbite ဟိုရဲ့လုံကောက်အသေးပဲကတော့လူတူတယောက်ကိုတခုခုစီးဖို့ခေါ်သွားတာဖြစ်ပါတယ်လူတူတယောက်ကိုတခုခုစီးဖို့ခေါ်သွားတယ်ဆိုတဲ့ idiom အသေးပဲကလူတူကိုလှည့်ပြားခေါ်ဆောင်သွားတာဖြီးဖြန့်တာကျမတို့မြန်မာဘန်းစကားမှာတော့အတီပေါက်လှိမ့်တာမျိုးကိုဆိုလိုပါတယ်ဒီအသုံးနဲ့ပတ်သက်လို့ George Grow ပြီးတဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါBe careful when you buy a car. Those car salesmen will take you for a ride. မော်တော်ကားဝယ်မယ်ဆိုရင်သတိထားနော်ကားပွဲစားတွေရဲ့အတီးပေါက်လှိမ့်တာကိုခံရလိမ့်မယ်လို့ကြေပယ်ရပါတယ်။ George Grow ပြီးတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Be careful when you buy a car. Those car salesmen will take you for a ride. ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ ride the coattails.ဖြစ်ပါတယ်စာလုံးပေါင်းက RIDE right ကစီတာ
THE the COAT TAILS the coattails ကကုတ်အင်ဂျီနောက်ကျောပဲအောက်ပိုင်းကိုဆိုလိုပါတယ်စကွိုက်ထွန်ရဲ့ဓာတ်ရိုက်ဒီဘဲကတော့ကုတ်အင်ဂျီနောက်မီးပိုင်းကိုလိုက်စီးနေတာဖြစ်ပါတယ်ဒီသုံးရဲ့ idiom အဓိပ္ပာယ်ကလည်းရှင်းပါတယ်သူများရဲ့အရှင်းသူများရဲ့နာမည်ကိုသုံးပါကိုဆိုလိုတာဖြစ်ပါတယ်နာမည်ကြီးတဲ့လူဩဇာရှိတဲ့လူရဲ့နာမည်ကိုမိသုံးပြီးကုတ်ဘဝတလန်းရှာတာအခွင့်အရေးယူတာမျိုးလို့ဆိုလိုပါတယ်ကျမတို့မြန်မာဘန်းစကားမှာဆိုရင်နောက်ကနေအမိဆွဲလိုက်တာပစိုးစာဆွဲလိုက်တာသူများစိန်ကနဲ့ကိုပါပြောင်းအောင်လှုပ်တာမျိုးနဲ့ဆင်တူတယ်လို့ဆိုရမှာပါဒီသုံးနဲ့ပတ်သက်လို့ George Scrooby ရဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ The young businessman is riding on the coattails of his uncle who is a general အဲ့ဒီလူငယ်စီးပွားရေးရှင်လုပ်ငန်းကသူ့ရဲ့ဦးလေးဗိုလ်ချုပ်ရဲ့အရှင်ဘွားကိုတုံးပြီးတက်လန်းရှာနေတယ်လေလို့ထိပေးရပါတယ်The young businessman is riding on the coattails of his uncle, who is a general. Cool, English American style, American tone le sa si sin ma tin pya ga de idiom a thon wi ga ro. A free ride, take someone for a ride, ride the coattails. Do phit ja ba de. English American style, American tone le sa si sin go VOA Myanmar ba yin internet san myet na paw ma.သင်္ကန်းစာအစားဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်ဒီစီစဉ်ကိုဗီဒီယိုကနေလည်းဖိုင်းယူနားဆင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင် Thank you for watching. See you next time. English American Sign English စာစီစဉ်ကိုအခုလိုကြည့်ရှုအားပေးတဲ့တွေလည်းအထူးကျေးဇူးတင်ပါတယ်ရှင် Sumi Myo Tha ri ye kaot tit sa phwe lo Washington DC twai ma ni tan ya de Sumi Myo Tha ri su paung bi chin pa ka ja ba de ye ja mye ja ma yaung ni ja ba me le yo ya sin la wo thin thin mo dilo kaot tit sa phwe chin pa ara phit de chao pwe chin pa de taung shi tu ri ka byo ba de di phwe lo ko ko aung ga ko dai twai yaung yai ku bi tin set pe tha ba de khmya ဒီကောက်သစ်စားပွဲကို Washington DC ဒေသမှနေထိုင်ကြတဲ့ဇိုမီတိုင်းရင်းသားတွေအပြင်တခြားနှီးကြရပြည်နယ်တွေကမိစေတွေလည်းလာရောက်ဆင်နွှဲခဲ့ကြပါတယ်။မွေရသည်လေယာစိုက်ပျိုးပြီးပြန်လည်ရိတ်သိမ်းတဲ့အထိမ်းအမှတ်အနေနဲ့ဇိုမီတိုင်းရင်းသားတွေအားလုံးကကောက်သစ်စားပွဲတော်ကိုကျင်းပကြတာပါ။ဇိုမီတိုင်းရင်းသားတွေရဲ့အကြီးဆုံးရိုးရာပွဲတစ်ခုလည်းဖြစ်တဲ့အတွက်အမေရိကန်ပြည်ထောင်စုမှနေထိုင်ကြတဲ့ဇိုမီလူငယ်တွေကိုရိုးရာကိုနားလည်တန်ဖိုးထားနိုင်မှုအခုလိုကျင်းပတာဖြစ်ကြောင်း Washington DC ဒေသကဇိုမီအမျိုးသားခေါင်းဆောင်တဦးဖြစ်သူစွမ်းမန်ကအခုလိုပြောပါရယ်။ပလယတ်ချက်ကိုရောက်နေပြီမဲ့ကျွန်တော်တို့ဇုံမီအမျိုးသားကျွန်တော်မြန်မာနိုင်ငံသားဖြစ်တယ်ဆိုတာဘယ်တော့မှမမေ့ပါဘူးကျွန်တော်တို့ရဲ့ဟိုရိုးရာဘောနော်ဘာတာစကားကျွန်တော်ဒလိတွေကိုကျွန်တော်ဒီကနေ့ဆက်ပြီးတော့ကျွန်တော်တို့ရဲ့ဟိုသားစင်မျိုးဆက်လက်ခံပေးသွားမယ်ဒါအပြင်ရည်ကြည်မှုကိုထိမ့်သိမ့်ုံတင်မဟုတ်ပဲအနာဂတ်မြန်မာပြည်ပြန်လည်တည်ဆောက်ရေးမှာဇုံမီအမျိုးသားတွေအနေနဲ့တရတာပါဝင်နိုင်ဖို့လူငယ်တွေကိုပညာရေးအားပေးတဲ့အစီအစဉ်တစ်ခုလည်းဒီအခမ်းအနားမှာထည့်သွင်းထားပါတယ်။အမေရိကန်ပြည်အောင်စုကိုစတင်ခြေချနေထိုင်တဲ့ပထမမျိုးဆက်အနေနဲ့ဘဝရည်တည်ရေးအတွက်အခက်အခဲတွေရှိခဲ့ပေမဲ့နောက်မျိုးဆက်တွေကိုပုံမှန်ကောင်းမွန်တဲ့ပညာရေးခွင့်လန်းကိုအမိအယစုပ်ကင်နိုင်ဖို့ကိုလည်းအားလုံးကစိတ်အားထက်သန်နေတာပါ။အခမ်းအနားအတွင်းတက်ကသိုလ်မှာဆုံးငန်းတိုင်ပညာသင်ကြားခဲ့သူတွေအထက်တန်းကျောင်းပြီးခဲ့သူတွေကိုညာရေးကွန်ပျူတာမှတွန်းလာရေးလည်းပြရခဲ့ပါတယ်။တချိန်ချင်းကြာရင်ကျွန်တော်တိုက်ပြီးအချိန်ကြီးကောင်းတဲ့အချိန်ကြာရင်ကျွန်တော်ကျွန်တော်ကိုတိုင်တော်လကောင်းကျွန်တော်ရဲ့တားစင်မစ်ဆက်ဒီကိုလော်လကောင်းပါနော်။ဗမာပြည်ချီဒုတိယဒုတိယချောင်းကျွန်တော်ဇုံမီတိုင်ရင်တားရင်းနဲ့တိုင်ရင်တားပေါင်းစုံဒုတိယဒုတိယချောင်းကိုကျွန်တော်တို့တတ်နိုင်တဲ့လောက်ပြန်ပြီးတော့အလုတ်ကျွေးပြုတ်ဖို့ပါနော်။ကျွန်တော်တို့အစင်တန်ရှိနေတယ်ဆိုတဲ့အကြောင်းကျွန်တော်စကားပါချင်ပါတယ်။ခန္ဓာတက်ရောက်လာသူတွေကိုရိုးရာအစားအသောက်တွေနဲ့အိတ်ခမ်းတဲ့အပြင်ဇိုမီအမျိုးသားတွေရဲ့အကနဲ့လည်းဖြောပြခဲ့ပါတယ်ဇိုမီရင်ကျင်းမှုရေးရာဖွဲ့ဝင်ဖြစ်တဲ့လျာချင်းငိုင်လုံကခန္ဓာမှာတင်ဆက်တဲ့ဇိုမီအကနဲ့ပတ်သက်ပြီးအခုလိုရှင်းပြပါတယ်တာယာလှပတဲ့ကျွန်မတို့ချင်းတောင်တိုင်းရဲ့အလှအပကိုပေါ့နော်အာဒီကုံထားတဲ့သချင်းလေးကိုပြန်ပြီးတော့မှဟို action နဲ့ပြန်ပြတာပေါ့နော်အဲ့ဒါလေးဖြစ်ပါတယ်လို့ဒီမှာတော့သွားလာနေရထိုင်တာတော့ဝေးကြရဲခက်ခဲကြရဲဒါမဲ့အဲ့လိုမျိုးအလုပ်ကလည်းကိုအလုပ်နဲ့ကိုစီပေါ့နော်ဒါမဲ့အဲ့လိုကိုလူမျိုးချစ်တဲ့စိတ်ဓာတ်နဲ့ဟိုမဖြစ်ဖြစ်အောင်လာတယ်အဲ့ဒါကြီးစိတ်ဓာတ်လေးကိုသမီးအရမ်းပဲဟိုကြိုက်တယ်ပေါ့နော်
2004ခုနှစ်နောက်ပိုင်းကစလို့ဇူမီမျိုးသားအများပြားဝါရှင်တန် DC ဒေသမှာအခြေချနေထိုင်လာခဲ့တာပါ။စတင်အခြေချနေထိုင်ခြင်းမှာယာကနန်းအရေးအတွက်သာရှိပေမဲ့အခုခါမှာတော့ထောင်နဲ့ချီရှိနေပါပြီ။အမေရိကန်ပြည်ထောင်စုအနောက်လေပိုင်းကအိုကလာဟိုမာပြည်နယ်မှာလည်းဇူမီလူမျိုးအများပြားနေထိုင်ကြပါရယ်ခင်ဗျာ။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါရယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေမျက်မှောက်ရေးရာအားကစားနဲ့ကျန်းမာရေးသိပ္ပံဉာဏ်ရည်ပညာဂီတအမှုပညာဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရပါပါ။ဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်။ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7ဂျိုဒူးကနေထုတ်လွှင့်နေတာပါ။ဟုတ်ကြပါဂျိုတုစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေအပြောင်းအလဲတွေနဲ့တူပွင့်လင်းလာတဲ့အခြေအနေတွေကိုအခွင့်အကောင်းယူပြီးရောက်လာကြတဲ့သူတွေနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံသူတွေအပြင်အခုဆိုရင်ခီးသွွားတွေကမ္ဘာကျော်ဝေါ်ဒစ်နေကဇက်ကောင်တွေလည်းရောက်ရှိလာနေကြပါပြီ။မကြာခင်သတင်းပတ်တွေအတွင်းမြန်မာနိုင်ငံမှာဖျော်ရွှင်ဝတ်တခုကျင်းပဖို့စီစဉ်နေတဲ့အကြောင်းလဲဝေါ်ဒစ်နေတောင်ရှိသူတွေကပြောပါတယ်။ရိုက်တာသတင်းဆောင်မကတော့ကိုငင်းချန်းကတင်ပြပေးထားပါတယ်ခင်ဗျာ။မီကီနဲ့မီနီကြွက်ကလေးတွေကိုအခုလိုနေရာမှာတွေ့ရခဲ့ပါတယ်။ဒါပေမဲ့သူတို့ကရောက်နေပါပြီ။ရှေ့တောင်အာရှကမြန်မာနိုင်ငံကိုစစ်အာဏာရှင်တွေဆယ်စုနှစ်ပေါင်းများစွာအုပ်ချုပ်ပြီးတဲ့နောက်ဝေါ်ဒစ်နေရဲ့ဇက်ကောင်တွေမြန်မာပြည်ကိုရောက်နေပါပြီ။2010နောက်ပိုင်းအရသာအစိုးရတက်လာပြီးတဲ့နောက်မြန်မာပြည်မှာပြည်ပြင်ပြောင်းလဲမှုတွေလုပ်နေပါတယ်။အဲ့ဒီအပြောင်းအလဲတွေထဲမှာ Disney လည်းပါဝင်ပါတယ်။ Mickey Mouse ကတော့ဘိုးအရင်ထဲကဆိုတော့လေသူကတ်တွန်းလေးကလည်းအရင်ကောင်းနေတယ်။ကလေးတွေပြဖို့ဆိုပြအခုနောက်ပိုင်းက Disney မှာအဲ Education ဟိုလေးဖတ်လာတယ်။ကလေးကိုပြတာရန်ကောင်းပါစေ။အော်တိုဘာလအစောပိုင်းမှာ Disney ကုမ္ပဏီအနေနဲ့ပထမဆုံးဖြော်ပြပွဲလုပ်နိုင်တယ်လို့မျှော်လင့်ထားပါတယ်ခင်ဗျာ။ဒီညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်တော့အာဖဂန်နိုင်ငံမှာအမေရိကန်တပ်ဖွဲ့တွေဝင်ရောက်ခဲ့တဲ့2000ခုနှစ်ကစလို့ပထမဆုံးခေါင်းဆောင်တူအဖြစ်သမ္မတအာရှက်ကာနီဒီကနေ့ကျန်းသစ်စာကျင်းဆိုပါရတယ်။လူညွန်ရေးတွေတင်းတင်းကြပ်ကြပ်ချထားတဲ့ကဗူးမြို့တော်ကသမ္မတနန်းတော်မှာကျင်းပတဲ့ကျန်းသစ်စာကျင်းဆိုပွဲကိုတော့အာဖဂန်နိုင်ငံရဲ့အသံဝင်နဲ့ဘာသာရေးခေါင်းဆောင်တွေသမကနိုင်ငံတကာကိုယ်စားလှယ်တွေလည်းတက်ရောက်လာခဲ့ကြပါတယ်။ပြစ်ပကတ်တွေကြုံနေရတဲ့ဆီးရီးယားနိုင်ငံမှာ ISIS အဖွဲ့လိုစစ်သွေးကြွတွေကြီးထွားလာနေတာကိုအမေရိကန်ထောက်လှမ်းရေးအကြီးအကဲတွေသာမကသူကိုယ်တိုင်မှရှော့တွက်မိခဲ့တဲ့အကြောင်းသမ္မတဘရက်အိုဘားမားကပြောပါတယ်။စစ်သွေးကြွတွေနဲ့ရင်ဆိုင်ရာမှာအီရတ်စစ်တပ်ရဲ့တိုက်ခိုက်နှံစွမ်းကိုအတွက်မှားခဲ့တဲ့အကြောင်းအမေရိကန်ရုပ်သံ CBS နဲ့တနင်္ဂနွေနေ့မေးမြန်းခန်းတွင်သမ္မတအိုဘားမားကပြောခဲ့တာပါ။အရာနိုင်ငံတွေရဲ့ထောက်ခံမှုနဲ့အမေရိကန်ဦးဆောင်တဲ့အနောက်နိုင်ငံကမဟာမိတ်တွေလေကြောင်းထိုးစစ်တွေကိုဆက်လက်ဆင်နွှဲနေရမှာတူရကီနယ်စပ်ကဆီးရီးယားရေနံချက်စက်ုံတွေကိုလည်းတိုက်ရိုက်ထိမှန်ခဲ့ပါတယ်။ရုရှားနိုင်ငံတမိုင်းမှာထင်ကြရဖြစ်ခဲ့တဲ့ဆိုဗီယက်ပြည်ထောင်စုရဲ့ခေါင်းဆောင်ဟောင်းဗလာဒီမီယာလီနင်ရဲ့ပုံတူရုပ်ထုကြီးတစ်ခုကိုယူကရိန်းနိုင်ငံရှေ့ပိုင်းကခါကစ်မြို့မှာဖြိုချဖျက်ဆီးလိုက်ကြပါတယ်။မြို့လည်းကောင်းရင်ပြင်မှာရှိတဲ့ရုပ်ထုကြီးဖြိုချတာကတော့ဆန္ဒပြနေကြတဲ့ယူကရိန်းနိုင်ငံသားထောင်ပေါင်းများစွာကဝန်ဝင်အားပေးခဲ့ကြပြီးအပိုင်းအစတွေကိုလည်းအမတ်တရစုဆောင်းမှုအလူရဲကောက်ယူခဲ့ကြပါတယ်။လင်ကျွေးတောင်းယူထားတဲ့ရဲတပ်ဖွဲ့ဝင်တွေကတော့တစုံတရာဟန်တားတာမျိုးလည်းမရှိခဲ့ကြပါဘူး။အာဆီယံဒေသတွေမှာရေပြင်လုံခြုံရေးတကမ္ဘာလုံးအတွက်ချင်းချောက်မှုဖြစ်နေတဲ့ရာသီဥတုပြောင်းလဲမှုတွေပါဝင်အမေရိကန်ရောအာဆီယံအတွက်ပါစိန်ခေါ်မှုဖြစ်နေတဲ့ကိစ္စတွေကိုဆွေးနွေးသွားဖို့အရေးကြီးတဲ့အကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီကပြောပါတယ်။တောက်ချန်လေးကနယူးယောက်မှာကျင်းပခဲ့တဲ့အမေရိကန်အာဆီယံဝန်ကြီးများအစည်းအဝေးအတွင်းအာဆီယံအသင်းရဲ့အလှည့်ကျဥက္ကဋ္ဌမြန်မာနိုင်ငံရဲ့ကိုယ်စားလှယ်ဖြစ်နေတက်ရောက်လာခဲ့တဲ့မြန်မာနိုင်ငံခြားရေးဝန်ကြီးဦးနမောင်လင်းကတော့အမေရိကန်နဲ့အာဆီယံကြားနိုင်ငံဆက်ဆံရေးတွေတိုးတက်လာတဲ့အတွက်ဝမ်းမြောက်တဲ့အကြောင်းလည်းပြောဆိုသွားခဲ့ပါတယ်ခင်ဗျာ။ဒီကနေ့ညနေအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ကျွန်တော်တို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းအစီအစဉ်သစ်ကိုထုတ်လွှင့်နေပြီးနောက်နေ့မနေ့အစီအစဉ်သစ်မပြောင်းရင်အထီးလည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေ။